ဒီနေ့ငါတို့အိမ်အနားတိတ်ဆိတ်နေပါလားပြင်းစရာကြီးကွာဘာကစားစရာမှလည်းမရှိဘူးငါ့ပပမမလည်းဘာမှလည်းမဝယ်ပေးထားဘူးသိညစ်ပါလေငါဘာလုပ်ရမလဲကလင်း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 ဟယ်လိုဟယ်လိုကွန်ကွန်းလာတူလေးရေတီတီတို့စီကိုလာလိုက်ပါအောင်အိမ်မာလေးတားကြိုက်တဲ့အစားတောက်ကောင်းတွေချက်ထားတယ်ဟာတီတီလာရပါဘောတီတီရဲ့ကျွန်တော်လည်းတီတီကိုတွေ့ချင်နေတာဟိုတနေ့တော့မမတီတီတို့လာကြိုတယ်ပြောတော့တာအရင်လိုက်ချင်ခဲ့ရလीအဆိုတာနင်းလေလောက်လာခဲ့မယ်နော်တီတီဟုတ်ပြီတာအဲ့ဒါဆိုဒါပဲနော်နင်းဟောငါတီတီတို့မဟုတ်တခုခုဝယ်သွားရင်ကောင်းပဲအဲ့ဒါမှအဲသူတို့ကလည်းငါ့ကိုဝယ်ကြည့်မှာအဲငါလေသူ့ကိုပြန်ပေးဆိုတော့ဝယ်ကြီးနှစ်ယောက်ပျော်ဖို့ကောင်းတာပေါ့ကွာဟုတ်ပြီဟုတ်ပြီအဲ့ဒါဆိုရင်ငါအင်းကြီးဘာကြီးတွားလေးလိုက်အောင်မယ်ပြီးတော့ shopping mall တွားကြပါပေါ့အော်ငါတွားမယ် shopping mall တိတိလေးတော့ရောက်လာပြီပဲအဲ့တော့ဝင်မယ်မင်္ဂလာပါခင်ဗျာအော်အေးမင်္ဂလာပါညီအော်စားဖို့ဝင်ရမယ်ဟုတ်တယ်ငါတိတိဘာကြိုက်တက်လဲနေပါဦးငါမေ့နေတာအဲ့တော့ဒီမှာဘာတွေရှိလဲ game mode တို့အာတော်တော်များများတော့စုံတာပဲကဲပါလေငါဒါလေးဖြုတ်ယူသွားလိုက်မယ်ကိုကီးယူမယ်ကင်ပိုင်းယူမယ်ပြီးတော့အဲငါတီတီကဂိမ်းမဟုတ်ဆိုအရင်ကြိုက်တာ तू ကဟုတ်ပြီဒါဆိုရပြီထင်နေအော်နေဟုတ်ဒီမှာဖယဲတီးလည်းယူအောင်မယ်အရင်အဆို तू ဝယ်ကြီးတို့နှစ်ယောက်အာအတကုံစားတာလေဖယဲတီးကိုโอเคရပြီနောက်ပြီးတော့ဘာဝယ်ရအောင်လဲစေစားစမ်းအော်အင်ကြီးအင်ကြီးကမလိုလောက်ဘူးထင်နေဟိုးတပတ်တော့ပဲငါဒီတို့ပိုးတဲ့ကြီးပို့လိုက်တာတိပီငါတီတီကပန်းလေးကြိုက်တတ်တယ်လေဒီမှာပန်းနေအများကြီးရှိတယ်ဒီရလေးကြိုက်တယ်ဒီကောင်လေးလေးမယ်တင်ဟုတ်ပြီအဲဒါဒီရည်အကုန်ရှူလိုက်မယ်ဟုတ်ပြီဘာလေးလို့မလဲအော်ဟိုမှာစကားပြောရင်ဖိုင်တောင်းလို့ငါတို့အေးလေးနှစ်ဘူးလောက်ယူပါမယ်ကွာဟုတ်ပြီကိုလာရှိတယ်တင်နေကိုလာလေးတဘူးယူပါမယ်โอเคညီအကိုရှင်းမယ်ကစ္စည်းလေးစပွဲပေါ်တင်ပေးပါနော်ကျွန်တော်စစ်ပေးပါမယ်ဟုတ်ကဲ့โอเคညီရော့ရော့ရော့โอเคညီဘလောက်ကြလဲအကိုတစ်ချက်လောက်ပျော်ပြီနော်မောင်ဒိုင်းမွန်64တုံးကြတဲ့မှာလေခင်ဗျာ။အော်โอเคညီရရရရောအကိုပေးလိုက်ပြီ။ဝယ်ယူအပ်ပြီးမှုအတွက်ကျေးဇူးအများကြီးတင်ရှိပါတယ်။အေးဒါနဲ့ညီကြီးကငယ်သေးမဲ့ပုံပဲ။ကျိုးသားတော့ဒီဆိုင်တေးတေးလေးရနေပြီးတော့ဆိုင်အကြီးဖြစ်လာပါတိလား။ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။နော်လေလာအားပေးပါအောင်နော်။โอเคโอเคညီအဆိုတော်ပြီနော်။ဟိုနေရောငါပစ္စည်းယူဖို့မေးနေခဏလေး။ပစ္စည်းတွေစုံပြီဆိုတော့ငါအိမ်ပြန်တော့မယ်။တတညီတီတီအေးကွန်ကွန်းလာတာတီတီတို့အတွက်မုံနေရောဘာတွေရောအများကြီးဝယ်လာတယ်ဒီမှာဒီထဲမှာအာဒီကတော့ငါတူလေးလိန်မာသွားပြီကွာလာပါဦးမတွေ့ရအောင်ကြာပြီတတမေးပိန်သွားရယ်နော်အော်တီတီကတော့လုံးပြန်ပြီတာဘယ်လိုလုပ်ပိန်ပါတော့ဒီလောက်စားတာ哦အေးပါအေးပါဒါနဲ့တီတီမှာမင်းတော့လက်ဆောင်တစ်ခုရှိရယ်ဟမ်ဟုတ်ဟုတ်လားဘယ်မှာလဲဟိုးဟိုးသားဆရာဖြည်းဖြည်းပေါ့ကဲတာကြည်လိုက်ဘာဖြည့်ချင်လဲဆိုတာတီတီကိုအရင်ပြောပြအကြည်လိုက် YouTuber ကြီးဖြည့်ချင်တာလေတီတီလည်းသိပါတယ်ဒါပေမဲ့ဖြည့်ဖို့အတွက် gaming PC တို့ mic တို့ဘာတို့လိုသေးတာအားမမမရှိတာဟေးဟုတ်ပါပြီကဲဟိုဘက်အခန်းထဲကိုမျက်လုံးလေးမိတ်ပြီးတော့လာပြီတော့စိတ်တော့လှုပ်ရှားနေပြီ။ဘာများဖြစ်မလဲ။အော်ဒီမှာအခန်းအောင်ရောက်ပြီပဲ။ပြပြီ။ထာရာ။ Oh my god ။ပြော်ကြီး။ဟိုမှာလေအာ 8K monitor ကြီးပဲ။ဟောကွန်ပျူတာ yeah Minecraft လည်းတွေးပေးထားတာပဲ။ Yo ။တိတိဒါဘဒုဟာရီရော။အော်အဲ့ဒါသားဟာလေ။ Hey အဲ့ဆိုဘဒုဝယ်ပေးရလဲ။ဒီလောက်အများကြီးယူဒီမှာကြည့်ရင် PC တွေရော mic တွေရောဒီမှာ monitor ရောအော်ဟိုမှာ PS5 တောင်ပါသေးရဲ့။ဘဒုဝယ်ပေးရလဲ။အော်ဘဒုဝယ်ပေးရမှာလေ။တီတီမဲကိုဝယ်ပေးတာပေါ့ပြီးတော့တားလည်း YouTuber ဖြစ်ချင်နေဆိုတာတီတီတည့်ရဲ့လေအဲ့ဒါကြောင့်ငါတားလေးကိုတီတီဝယ်ပေးလာတာကြိုက်တယ်မလားအော်တီတီရဲ့တကယ်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တကယ်ပြောတာမျက်ရည်တော်ကြမတက်ပဲ။အိုးဝိုက်တယ်ကီးဘုတ်တရားလဲလောက RGB တော့ဝိုးညော်ကြီးရှဲပဲ။နင်ဟိုဟိုမှာတခုကြံနေတယ်ခုံပင်နာ chest ထဲမှာတွားကြည့်လိုက်အောင်။ဟုတ်တယ်ပဲကျွန်တော်အခုမှကြည့်ပြီရဲ့ gaming chest ဒီမှာ creeper မျက်နာနဲ့အိုး RGB တော့မိုက်တယ်ကွာရှဲပဲ။ဟိုဟိုနားမှာဘာရှိလဲပြီ။အိုး chest လေးတခုပါဖွင့်ကြည့်ရအောင်။နှစ်ချက်ပဲ။အိုးနှစ်ချက်လေဝယ်ပေးထားတာပဲ။ဝိုးဝိုက်တယ်ကွာခဏခဏဝေးကြည့်ပဲဝေးကြည့်ပဲ။ဒီရဲ့အဲYouTuber กว่าทีเดียวอย่าเฉยๆอย่าลาๆแฟ่ๆๆๆพี่ๆหลบว่ะตาตาเอ๋อเฮ้ๆอย่าอู้เปียวเลยไอ้แกตีตีก็ตาเอาอส่งเวไปไว้ตาบาสัดลงมะเลยบาสัดลงอ่ะมาเลย YouTube Channel ตะคู่ถองพี่รอ YouTuber หลบมาบ่อตาวิดีโอนี่หลบบ่มาสร้างไหนเนาะบูตีตีเอ้อะสู่ตาตั้วหลบต่อมั้ยเนาะเอ๊ะอะสู่ตีตีออกขณะซินไล่เอามั้ยเนาะ Fighting ตาตากวนๆโอเคงาดิบ่บาหลบลงยะเลยจี้อ่ะอ๋อไมค์ก็พ่นลงเป้ลงยะล่ะเว้ยโอ้เกมมิ่ง
PC 呀 RGB กว่านั่นแหละต่อเทมาชานเนลทาวน์ไลน์ออกมั้ยโอเคชานเนลทาวน์รอบีไว้เอ้อก็ซาลงไปมั้ยอ้าวแล้วไม่กล้าป่ะจรเราก็กวนขึ้นไปดีนี้วิดีโอเลยมาเนาะไมโครโกสอดออกมาขึ้นไปอะฟิวโมเมนต์เลเตอร์มอไลด์ดากว่าปีรอบีดาบีเนลงาวิดีโอเอเดียออกมั้ยยูทูบเบอร์อลุ้มไม่เลยมั้ยกูมาไม่ตีดอเลยเอเดียไลน์ออกมั้ยยอปีดาบีกว่าเอเดียเนี่ยก็ฮ่าๆต่องาชานเนลบอมาเต็นไลน์ออกมั้ย โอเคเต็นลงรอบีไว้งาพีซีอะลงขณะเปิดท่าไล่ไปแล้วขณะส่งไลน์ออกมั้ยยูอาร์ส่งไอ้เนี่ยทีวีเล็กๆขณะจี้ไล่ออกมั้ยกว่าเอ้ยไอ้ชื่อไล่ดอกกว่าขณะไอ้ไล่ออกมั้ยงาตะยี้ไอ้เปาะตัวล่ะเว้ยอ๋อนี่ก็งาวิดีโอเต็นท่าอ่ะเว้ยนี่ก็ตั้งจี้ออกมาวิวเบลาสิเลยไม่ดีเว้ยวิวตะเต็งโอ้มายก็อะกูน่ะมาโหอ่ะผิดไล่ดาวิวตะเต็งนี่ก็ซับสไครบ์ตะตองจ่อไว้ใครๆงาตีๆตีๆตั๋วเปาะๆอ่ะเว้ย เฮ้อพี่ๆเลยตายบาผิดเปลี่ยนน่ะโหดิๆอ๋อพี่ๆเปล่าเลยย่ะบาเลยตายดิๆตาตาตาเฉยๆเลยตะ 1,000 subscriber ปี้ไว้พี่อ๋อขณะนี้อึดมาเว้ยวิวตะตั้งจ่อตัวอ่ะตาอะกูหน้ามาวิดีโอลงวีเต็นไล่ตาเอ้ยหุล่ะเอ้ตอไล่ตาตองาตู่เลยอ่ะอะล่ะตีๆเนี่ยตู่ลงผิดตาอ๋อตีๆอ่ะเลยลาเล่าดิเปียพี่ตาให้วิดีโอยังก้าวลงผิดมาบ่ดาเนี่ยตาเฉเนี่ยโหนามเบลุไปท่าเหรออ่าตาเฉเนี่ยนามเบลุก้วนลงไปท่าเลยอ๋อก้วน อีกวนเลยไม่ซู้หว่าวตะจูตาตาแฮร์ริกเกจที่อ่ะอ่าโอเคแฮร์ริกเกจอ่ะยောက်ตั้วมาตีๆบ้าไม่ปูเนี่ยตาจูตาไปมั้ยดาเนี่ยตาหูมาทําไมล่ะซองอ่ายะเลยตีๆมาซ้าတော့ตานาวฟีดีโอตะคู่ตั้วลงไล่ออกมั้ยเนาะตีๆเอ้ดีกะลีเนี่ยတော့คัดไปเลยโอเคอ่ะสู้ตั้วยะเลยตาตาโอเคตีๆตาตาดูดิอ่ะนี่บลูนี่มันเลยไม่ตีวูกันกาวมุร่อเหมี่ยวเล่มาเลยกว่า ไอ้ดุยกวนจรบรู้เยเบฟันมาจูบรูจิตูมายเต็มมาเลยเปียวีดีโอนี้แม่ๆเต็มไปมาเนาะบรูเยไมโครโฟนบลูเลยจรอย่างใจตาเว้ยอ้าหอบบาพี่เปียเต็มไปมั้ยเนาะบราดาเห็นเนาะเต็มมาเลยเจ้ามางาก็เปล่าจ่าเมย์สุดาอตันซะพี่เต็มเนี่ยอตันเนี่ยဝင်ออกมาอะตะกายป่วยนี่บาล่ะเซอร์ไพรส์คอนแกรทูเลชั่นกวนเอว้าวไฮไลท์ดาเจซูบามองกวนเมย์ยังต่อไล่ดากว่างาตะเป้งามิ้นตั่วยังคงอยู่เว้ยมิ้นงาก็ไม่ว่าเนี่ยเนาะเสียอะ
တော်ဆက်ပြီးတော့စူးစမ်းသွားမှာပါကဲကလေးတို့ကြီးစာလီဆက်တင်လိုက်အောင်ပပမမကြီးตาကြောင်းအပြန်ရောက်ပြီအေးตาကြီးဒါနဲ့မင်းပျော်နေပါလားဘာလဲဆရာမင်းကိုစူးချလိုက်လို့လားအဲ့ဒါထက်တော့ပျော်ဖို့ကောင်းနေတယ်ပပရဲ့ตา YouTuber ဖြစ်နေပြီပေါ်လိုက်တာငါตาရာမမတို့အစောကတည်းကတိပြီးပြီตาတိတိကိုကြိုပြောထားတာဘလို့လဲကြိုက်တယ်မလားကြိုက်တာဗောမမရဲ့ပြီးတော့အခုตาအောင်မြင်ခံနီးနေပြီဩဒါပေမဲ့နော်မင်းကြောင်းစာကိုတော့မလို့စင်နေစာတော့ YouTube တော့လို့ဥဝဒနာကိုပါတာဗောဟုတ်ကဲ့ပါပါตาအခုစာတော့ကြက်လိုက်အောင်မလို့ဟုတ်ပါပြီဗျာလိန်မာလိုက်တဲ့ငါตาကြီးကဲငါစာဖတ်မယ်နေဩဩစာအုပ်ထုတ်လိုက်ဝဲဖတ်ကြည့်အောင်ဒီနေ့အင်စာတွေပါပေးထားလဲမသိဘူး Biology is the study of living things ဒါပဲကွာငါစာကြက်ပြီးသွားပြီအဲ့တော့ gain အချက်3လေးတွေကိုဗီဒီယိုတင်ပေးရအောင်ပါပဲကဲပါလေတော့တင်လိုက်ပါအောင်မယ်The next day. ဘုရားကွန်ကြီးအဲ့တော့မင်းမပြောစရာစကားရှိအောင်ပါဗော။အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ။ကျွန်တော်ကို subscriber 3000အထိအားပေးကြတဲ့သူတွေရော support လုပ်တဲ့သူတွေရောပြီးတော့ကျွန်တော်ပေးခြင်းတဲ့ message က YouTube အတွက်နဲ့ပညာရေးပါမထိခိုက်စေဖို့ပဲဖြစ်ပါတယ်။ပညာရေးဟာကိုယ့်ရဲ့ဘဝအတွက်အရင်အရေးကြီးတာကြောင့်မဟုတ်လို့စူးစမ်းရင်ဘာပဲဆိုဖြစ်နိုင်ကြောင်းပြောကြရင်နဲ့ညီကုန်းချုပ်လိုက်ပါတယ်ခင်ဗျာ။ကဲအခုမောင်ကွန်အား YouTube အပို့လိုက်တဲ့ server button ကို enemy ဖြစ်ပါတယ်။ Oh my god!ကဲဒီနေ့ roleplay video လေးကိုကြိုက်နေတက်ပြီးရောဒီလိုမျိုး video တွေကိုထပ်ကြည့်ချင်ရော channel လေးကို like and subscribe လုပ်ပြီးရောခေါင်းလောင်းလေးလေးနှိပ်သွားပါအောင်เนาะ screen ပေါ်မှာပေါ်လာတဲ့ video လေးတွေကိုလည်းနှိပ်ပြီးရောကြည့်လို့ရပါသေးတယ်ခင်ဗျဆိုတော့အားလုံးကိုနှုတ်ဆက်လိုက်ပါတယ်ခင်ဗျ see you guys later bye bye